မင်းမြက်ကွမ်းရင်မင်းနေပါလားဘာလဲမနေ့ညအဲ့တော့ပြောဦးလားအေးရွာပါတယ်ကွာဒါဆိုဘာလို့မင်းမြက်ကွမ်းတွေကမင်းနေရလဲမနေ့ညအိမ်မက်ထဲမှာပြေးနေရတော့ပေါ့ဩအိမ်မက်ထဲမှာပြေးနေရတာအပြင်မှာပင်မလာဘာဆိုင်လို့တော့မသိဘူးအိမ်မနိုးလာတော့ငါလေးမောနေတာပဲဘယ်သူလက်တက်လဲချွေးရှင်နေမင်းရလေကွာအိမ်မက်ထဲမှာအကျွေးမလွတ်ပါလားဟုတ်တယ်မလွတ်ဘူးအိမ်မက်နိုးလာတော့ဖုန်းထဲမှာငွေလွှဲပေးပါဆိုတော့မက်ဆေ့ချ်ရောက်နေအဲ့တော့မင်းအိမ်မက်ကတတိယစနစ်ဖြစ်နေပြီပေါ့ဟုတ်တယ်ဒီညတော့ကွာအကျွေးမရှိတဲ့အိမ်မက်လေးမှတ်ချင်တယ်အေးနောက်ဆိုမင်းအိမ်မက်လောက်ရင်ဖုန်းကဆန်းလန်းနေပါလေလောက်ပြီးအိမ်အောင်ဟုတ်တယ်မင်းပြောလို့ပဲဖုန်းဆန်းလန်းလောက်ထားတော့မယ်ဈေးတန်ပြီးတော့ဓာတုဆေးတွေအများကြီးနဲ့ထောက်လောက်ထားတဲ့ဂုတ်ချိုတွေကိုလည်းမသုံးရှိဘူးအခုလက်ရှိလေဘာတုံးအဆင်မပြေဘူးစပင်ကျွတ်နေတယ်အမြဲတမ်းစိတ်ငြိမ်းနေရတယ်ဆိုရင်တဘွားကိုဖီစစ်စစ်နဲ့ထောက်လောက်ထားတဲ့ဒီကိုဖီရှမ်ပူကိုဝယ်သုံးကြည့်ဖို့တိုက်တွန်းရှိပါတယ်